السلام عليكم. السلام عليكم ورحمة الله وبركاته. မြန်မာနိုင်ငံသူမြန်မာနိုင်ငံသားသူတပြည့်စစ်အာဏာရှင်ကိုအန်တုပြီးတော့ဆန့်ကျင်နေကြတဲ့မြန်မာပြည်သူပြည်သားအားလုံးငြိမ်းချမ်းသာပါစေ။ကျန်းမာချမ်းသာကြပါစေ။စစ်အာဏာရှင်ကိုအန်တုရင်းနဲ့တိုက်ပွဲကြဆုံးရတဲ့လူတွေပြီးတော့မိသားစုတွေပြီးတော့ဗမာပြည်မှာဆက်လက်အန်တုနေတဲ့လူသားအားလုံးကိုသူရဲကောင်းကြီးများအဖြစ်ကျွန်တော်ညီမထက်ကအတိအမှတ်ပြုပါတယ်ခင်ဗျားတို့ဗမာပြည်သူပြည်သားအားလုံးရဲ့ရဲရဲတင်းတင်းအာဏာပိဆံမှုအာဏာကိုဒီမတရားတဲ့အုပ်ချုပ်မှုကိုလက်မခံမှုဆိုတဲ့အာဏာပိဆံခြင်းကြောင့်ဒီနေ့စည်ရန်တရားကြီးကတော့တော်တော်ကိုညံ့ညက်ကြီးအောင်ပြိုကွဲနေပါတယ်။သူတပြင်းကျော်ဒီနေ့ထောက်ပြချင်တာကနိုင်ငံတကာနိုင်ငံမှာသို့မဟုတ်ရင်မိသားတစုမှာသို့မဟုတ်ရင်ရက်ွက်တစ်ကွက်မှာအဓိကမောင်းနေဒီလက်ပတ်ဖို့လိုအပ်တာရန်တရားကတော့ငွေကြီးဖြစ်တယ်။ငွေကြီးက currency လို့ခေါ်တယ်။တနည်းအားဖြင့်သူကစီးချောင်းနဲ့လက်ပတ်တာအဲ့ဒါတွေးကြလို့ပဲဒီငွေကြီးစီးကြောင်းကြီးတစ်ခုလုံးကစက်အုပ်စုကရက်တက်ပါတယ်အဲ့တော့အစိုးရတရအဖြစ်ပြီးပြီးပြင်းပြင်းရက်တည်နိုင်မယ်ဆိုရင်အဲ့ဒီနိုင်ငံမှာငွေကြီးလက်ပတ်မှုရန်တရားကပုံမှန်ဖြစ်နေဖို့လိုအပ်ပါတယ်ဆင်းရဲသည်ဖြစ်စေချမ်းသာသည်ဖြစ်စေချမ်းသာတဲ့နိုင်ငံကချမ်းသာတဲ့နိုင်ငံအလျောက်ဆင်းရဲတဲ့နိုင်ငံကဆင်းရဲတဲ့နိုင်ငံအလျောက်သူ့ရဲ့ငွေကြီးလက်ပတ်မှုကပုံမှန်ရက်တည်နေဖို့လိုအပ်တယ်အခုစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းကစပြီးတော့မြန်မာနိုင်ငံမှာရှိတဲ့ငွေကြေးလည်ပတ်မှုက7ဘုံမှာ9ဘုံပြစ်စီသွားတယ်7ဘုံမှာ9ဘုံပြစ်စီသွားတယ်ဆိုတာကဥပမာကျွန်တော်ပြောမယ်ဒီနိုင်ငံတစ်ခုရဲ့ငွေကြေးလည်ပတ်မှုအလုံးကဘဏ်စနစ်နဲ့သွားတာအဲ့တော့မြန်မာနိုင်ငံတနိုင်ငံလုံးမှာငွေကြေးပုံမှန်လည်ပတ်နေဖို့အတွက်ပုဂ္ဂလိကဘဏ်တွေရှိမယ်အစိုးရဘဏ်တွေရှိမယ်ဒီပုဂ္ဂလိကဘဏ်တွေကဘဏ်တစ်ခုထူထောင်မယ်ဆိုရင်သူကတပိုးဆက်ငွေ36,000ပေးရတယ်ဘဏ်တစ်ခုချင်းစီကတပိုးဆက်ငွေ36,000ဘဟုပံအထားရတယ်အဲ့ဒီဘဟုပံကမှပြန်ပြီးတော့ကြားကံပေးပြီးလက်ပတ်ဝကြီးလက်ပတ်တာအာဏာမသိခင်ထိမြန်မာနိုင်ငံရဲ့မြန်မာတနိုင်ငံလုံးပုဂ္ဂလိကဘဏ်ရောအစိုးရဘဏ်ရောလက်ပတ်မှုကြားကံမှုအလုံးကနေ့စဉ်ပုံမှန်ဒီငွေတင်းတဲ့ဘယ်လောက်ရှိရမလဲဆိုတော့ဘီလီယံ550အနည်းဆုံးရှိရဒီဘဏ်ထဲမှာလက်ပတ်နေတဲ့ငွေဒီလိုလက်ပတ်နေတဲ့စီးကြောင်းပမာဏဒီဘီလီယံ550အနည်းဆုံးရှိတယ်ရန်ဖန်ရန်ကရစ်တွေမှာဘီလီယံ600ကျော်သွားတယ်ကျက်သိမ်းပေါ့နော်ဆိုတော့အခုကနှစ်လအတွင်းမှာနံပါတ်1ဟိုပထမကိုဘက်ကအခမ်းလဲခြေခဲ့လိမ့်မယ်ပြီးတော့ဘန်ဝင်နှန်းတွေက CDM လုတ်သွားတာရောဘန်စနစ်ကိုပြည်သူလူထုနဲ့အဓိကကုန်သည်ကြီးများငွေကြေးအနှံ့သူများကယုံကြည်မှုပြည့်စုံသွားတာရောကြောင့်ဒီဘန်စနစ်ကြီးကလက်ရှိမှာ58ဘီလီယံပဲရှိတယ်ဘန်လည်းပတ်နေတာပုံမှန်လည်းပတ်နေတော့ဘန်စနစ်ကြီးဒီဒီလိုဘန်ကိုငွေကြေး transfer လုပ်မယ်ငွေကြေးအပြောင်းလဲလုပ်မယ်ငွေအမယ်ဒီလိုပုံမှန်လည်းပတ်နေတာဒီဘီလီယံ550အနည်းဆုံးရှိခဲ့တာနေပြီးတော့အခု58ဘီလီယံပဲရှိတယ်တနည်းအားဖြင့်ဆယ်ရာခိုင်နှုန်းပဲကျွန်တော်တယ်မြန်မာနိုင်ငံမှာအစိုးရလို့ခေါ်တဲ့ဒီရန်တရာအုပ်စုကကင်တွယ်ပြီးလည်းပတ်နိုင်တာဆယ်ရာခိုင်နှုန်းပဲကျန်တော့တယ်ဆိုတော့90ရာခိုင်နှုန်းပြည့်စည်သွားတယ်90ရာခိုင်နှုန်းပြည့်စည်သွားတော့သူတို့ဘာလုပ်မလဲဆိုတော့သူတို့မှဝေနန်းအတွက်လစာပေးစရာကိုလက်ပတ်ငွေမရှိတော့ဒီနေ့ဗန်တွေဖွင့်ရင်ပြဿနာကလူထုမှာကဘာပြဿနာရှိလဲဆိုတော့ဗန်ဖွင့်ထားရင်လည်းပဲအဲ့ဒီဗန်ထဲမှာရှိသောငွေကအမှားကန်ချက်မရှိဘူးသိမ့်ခြင်းတဲ့အချိန်သိမ့်မယ်ပိတ်ခြင်းတဲ့အချိန်ပိတ်မယ်
အဲ့လိုဖြစ်နေတော့လူတို့ကလည်းပဲသူတို့အထားတဲ့ငွေ10သိန်း15သိန်းသိန်း100ကိုအ мян ပြန်ထုတ်ချင်တယ်အဲ့လိုပြန်ထုတ်ဖို့ကြတော့ရက်ထားတယ်ရက်ထားပြီး ATM စနစ်နဲ့တနေ့မှဘလောက်ဆိုပြီးသွားတယ်အဲ့တော့တချို့ဒီမှာငွေကချီးသမျှငွေအလုံးကပြန်ထုတ်လိုက်တဲ့အချိန်မှာအစိုးရကိုမယုံကြည်မှုလက်ရှိစက်အုပ်စုကိုမယုံကြည်မှုအဲ့လိုယုံကြည်မှုကိမဲ့သွားတဲ့အတွက်ငွေတွေပြန်ထုတ်လိုက်တော့ငွေက90အကန့်လုံးကုန်သွားတယ်အဲ့တော့အဲ့ဒီခါမှာဒီငွေမရှိတော့တဲ့အတွက်သူတို့ဘာလုပ်ရလဲဆိုတော့အလုတ်ချင်းဖြစ်ခဲ့တော့အလုတ်ချင်းကသူကန်ထရိုက်အပ်ခဲ့တော့ခရိုနီတွေရှိရပိုက်ဆံပြန်ယူရတယ်ကိုတုံးကစစ်တပ်ကနေပြီးတော့ဒီသရားဖောက်မဲ့စီမံချက်သူကလေလံပစ်တယ်တင်တာခေါ်တယ်ဒီအစအုပ်တွေစောက်မဲ့စီမံချက်စစ်တပ်ဒီအလုတ်ချင်းဖြစ်ခဲ့တယ်အဲ့လိုအလုတ်ချင်းဖြစ်ခဲ့တဲ့ကာလမှာခရိုနီဖြစ်ခဲ့တာကသူတို့စစ်သားတွေကပဲဥပိုင်နဲ့ပတ်သက်တဲ့ဗိုလ်မှူးတွေဗိုလ်ချုပ်တွေတိုင်းရင်းမှူးဟောင်းတွေသူတို့ကအလုတ်ကို contract ပြန်ယူတယ်သူတို့ကအလုတ်တမဖြစ်ခဲ့ contract တွေဖြစ်ခဲ့တယ်အဲ့လိုပဲသူတို့ရဲ့ GE တက်က engineer တက်ကအလုတ်တွေပြန်ယူခဲ့တယ်အလုတ်ချင်းဒီစစ်တပ်အလုတ်ပြန်ယူတာဒီသူတို့ထဲကလူအများစုအပြင်ကပုတ်ကလီကလည်းပဲခရိုနီနဲ့နှစ်ပါးပါရှိမယ်ရခိုင်တို့နဲ့ဆိုတော့ဒီငွေဘယ်မှာရှိနေလဲဆိုတာကိုစစ်တပ်ကသိတယ်သိတဲ့အခါကျတော့သူ့ရဲ့ GE တက်ကလူတွေသူ့ရဲ့ငွေကဥပိုင်ကြောင့်ချမ်းသာခဲ့တဲ့ဘူချုပ်ဟောင်းတွေဘုံမှုဟောင်းတွေရှိရနေပြီးတော့သူကပိတ်ဆံပြန်တောင်းရလက်ပဲညှက်ကဲငါတို့မှလက်ပတ်ငွေကုန်သွားပြီမင်းတို့တွေကတိန်းတထောင်ထက်ကျန်ငွေတိန်းပေါင်းတထောင်ထက်ဒါစစ်သားချင်းလက်ပဲညှက်တာ GE တက်ကကောင်တွေကထက်ရတယ်ကွအဲ့တော့အဲ့လိုထက်တဲ့အခါမှာလည်းမျောလင့်ချက်ပေးလိုက်တယ်။လုံစားဖို့ကွင်တကွင်ပေးလိုက်တယ်။ဘာပေးလိုက်လဲဆိုရင်မင်းကသိန်း100ထက်တပတ်ကအပြင်ကပုတ်ကလီကကငွေသိန်း100လိုတယ်ဆိုရင်သိန်း100အထုတ်ပြတယ်။ငွေသားသိန်း100လိုတာသိန်း100အထုတ်ပြပြီးတော့93သိန်းပဲပေးမယ်။98သိန်းပဲပေးမယ်။ချက်ချင်းလက်ငင်းသူ3သိန်းမြတ်မယ်။ငွေကိုငွေသားထုတ်ယူမဲ့လူကဘန်နီကပိတ်ထားတယ်။ဘန်နီမှာငွေလက်ပတ်မှုမရှိဘူး။အဲ့တော့ तू อ่ะသူ့ရဲ့လမ်းကြောင်းနေနဲ့ပွဲစားနေနဲ့သွားတယ်ခမ ्या သိန်း100ထုတ်လို့ရမယ်ဒါမဲ့ထုတ်ခခမ ्या 3သိန်းပေးရမယ်ထုတ်ခ9သိန်းပေးရမယ်အဲ့လိုလဲပတ်တာအဲ့လိုလဲပတ်ကြတော့ကုန်တယ်တရားလည်းပဲနောက်ငွေကုန်တယ်မဟုတ်တဲ့တာမန်လူတရားလည်းဒီဘန်ကိုမယုံကြည်တော့ဘူးဘန်ကိုမယုံကြည်တော့တဲ့အတွက်ရတယ်9သိန်းလည်းပေးမယ်9သိန်းလည်းပေးမယ်ဆွဲထုတ်လိုက်အဲ့တော့သိန်း100ထက်ရင်9သိန်းချင်းချင်းမြတ်မြတ်ပါတယ်ဆိုပြီးတော့စောစောစက်သားတွေကခရိုနီတွေကြီးတက်ကအကောင်တွေကိုမျောလင့်ချက်ပေးလိုက်တော့ဒီကောင်တွေရပဲတော့လှုပ်ရှားတာဒါပေမဲ့ငွေသိန်း100ထုတ်သွားတော့သိန်း100မှာ3သိန်းအနစ်နာခံ၍5သိန်းအနစ်နာခံ၍ထုတ်သွားတော့လူတွေကလည်းပဲပြန်မထက်တော့ဘူးငွေကြီးကအပြင်ကိုထွက်သွားတဲ့ငွေကြီးကဘဏ်ကိုပြန်မလာတော့ဘူးအဲ့ဒီမှာရက်သွားတော့အခုနောက်ပိုင်းမှာဒီနေ့လားမနေ့လားသူတို့ကြေညာတယ်โอ้ยาไก่นึ่งไปพี่แล้วงวยตาถုတ်แต่หลูတွေကိုဥပရိယအရေးယူမယ်ဆိုတော့တို့ရဲ့ဂျီတက်ကအကောင်တွေတို့ရဲ့ဘုံမှုဘုံဘုံချုပ်တွေပဲပြန်အရေးယူအောင်ဖြစ်နေတယ်ဒါလူလည်းလောက်တာเนาะဆိုတော့ငွေကုန်သွားပြီငွေကုန်သွားတော့ငါတို့စစ်သားတွေအုပ်ချုပ်လို့တိုက်မိကတော့ကတော့ကနေဖြစ်တယ်ဆိုတော့မခံနိုင်တဲ့တချို့မျိုးချက်စိတ်ကြီးတဲ့စစ်သားစိတ်ကြီးတဲ့လူတွေကလည်းထဲ့တယ်ယောဒါပေမဲ့ तू လည်းသူ့ငွေလည်းပဲထဲ့တယ်ဆိုစည်းရီးမဲ့ပါသွားတယ်ဘာနဲ့မှမရှိတော့ကုန်သွားပြီအဲ့တော့ဒီငွေချင်းရန်တရားကြီးတစ်ခုလုံးလဲပတ်နေတာကုန်သွားပြီဆိုတော့အထိပယ်ဖြစ်လာတဲ့ခါမှာဘာဖြစ်လဲဆိုတော့စစ်သားတွေကိုသူတို့ကနောက်ထပ်ရုပ်ဝတ်ပြီးတော့အမိန့်ပေးရတယ်မင်းတို့ကြိုက်တဲ့နေရာလို့ကျွန်တော် live တင်စပြတော့အာနာသိမ့်ပြီးတဲ့ခါမှာပြောခဲ့ပါတယ်ဒီကောင်တွေတိုက်မိတဲ့ကလူတွေရှိရလူမယ်လူတွေလိမ်ပါပါကိုယ့်ရဲ့ငွေကြေးတွေကိုတနေရာကိုပို့လိုက်ပါငွေတွေချွေးတွေတံပိုးရှိတဲ့ပစ္စည်းတွေအားလုံးလုမယ်ဒါသိကြတယ်ကာလာတစ်ခုတော့အလုခံရမယ်အခုလည်းပဲကျွန်တော်နဲ့ရင်းနှီးတဲ့လူတော်တော်များများပေါ့နော်တချို့အိမ်ကိုအစင်းဝင်စစ်တယ်တို့အိမ်ကိုဘာဖြစ်စစ်တယ်တို့ဝင်စစ်တာပြီးတော့အကုန်လုခံရတယ်တချို့ကလည်းကြောက်လို့ပြန်မပြောဘူးတချို့ကလည်းလူချစ်ပြီးပြန်မပြောဘူးချွေးလဲပါသွားတယ်ငွေလဲပါသွားတယ်လူလဲချစ်တယ်ပြန်မပြောဘူးအဲ့တော့အဲ့လိုလူလို့ရတဲ့ငွေကြီးတဲ့က20ရာခိုင်နှုန်းကိုလူတော်သူကခံစားခွင့်ရှိတယ်
လက်ရှိနောက်ဆုံးဖြစ်နေတာเนาะစစ်တပ်ဒီပိုက်ဆံဝင်လူမယ်လူတဲ့20ရာခိုင်နှုန်းကိုလူတဲ့ကောင်ကခံစားခွင့်ရှိတယ်ကျန်တဲ့80ရာခိုင်နှုန်းကိုသူတို့အတွက်ရမုံငွေပေးရအဲ့တော့သူတို့ရဲ့ဖြစ်တည်နေတာဘာဖြစ်သွားပြီလဲဆိုတော့ကျွန်တော်တို့ဗမာစကုံမှာရှိတယ်ဗမာစကုံမှာတခိုးကကြီးရင်ဓမြဓမြကကြီးရင်တဘုံတဘုံကကြီးရင်အစိုးရကျန်ပြောမယ်နော်တခိုးကြီးတော့တဘုံတခိုးကြီးတော့ဓမြဓမြကြီးတော့တဘုံကြီးတော့အစိုးရလို့အစင်းစင်းသွားတာအခုဒီကောင်တွေကအုပ်ချုပ်တဲ့တဘုံအုပ်ချုပ်တဲ့အစိုးရအုပ်ချုပ်တဲ့အစိုးရကနေပြီးတော့ဒီကောင်တွေတဘုံဖြစ်သွားတယ်ပြောင်းပြန်ပြန်ဖြစ်တာတဘုံကနေပြီးတော့အခုအိမ်ဒီမှာပိုက်ဆံတက်လူတဲ့ဓမြဖြစ်သွားတယ်အဲ့ဒီကနေပြီးတော့မှဒီကောင်တွေကဖျားရောဘာရောရှိဓမြအကောင်လူရှိကခိုးရတဲ့တခိုးဖြစ်သွားတယ်တကယ်ဖြစ်ရမှာကတခိုးကကြည့်ရင်ဓမြကကြည့်ရင်တဘုံကကြည့်ရင်အစိုးရဖြစ်ရမှာအခုကအစိုးရအာဏာကိုလုလိုက်တယ်အဲ့တော့တိုက်သူပိသားကဒီအာဏာကိုမပေးတဲ့အခါမှာဒီကောင်တဘုံဖြစ်တယ်ပြီးတော့သူ့ရဲ့ကဘာကဝင်ပြီးတော့ဒီစီးပွားရေးပိတ်လိုက်တဲ့အတွက်ငွေထိုက်ရိုက်เสียငွေစကူပါကုန်သွားတဲ့အတွက်ဒီကောင်မှာငွေကုန်သွားပြီးတော့ဓမြဖြစ်တယ်ပြီးတော့မှချွေကောင်ဖျားချွေပါမကြံဘူးအလုံးခိုးတဲ့သခိုးဖြစ်တယ်အဲ့တော့ဒီကောင်ကအမြင့်ရနဲ့အနှိမ်ကိုစီးရနောက်ဆုံးသခိုးအဆင့်မှာရောက်နေတယ်ဒါကြောင့်မကြရင်ဒီကောင်ပျောက်သွားမယ်သူက reverse နဲ့သွားလာလုံးဝပျောက်သွားမယ်ဆိုတော့သူတို့ရဲ့ break တွေကလည်းမကောင်းဘူးတိုက်ပြီးအုပ်ချုပ်တဲ့လူရဲ့ break တွေအာနာလုပြီးတော့အုပ်ချုပ်တယ်ဆိုပေမဲ့သူက break တွေမကောင်းဘူးဆိုတော့ကျွန်တော်ဒီမှာသိထားတဲ့အချက်လက်တစ်ခုကိုပြောရမယ်ဆိုရင်ဟိုတော့ကဗိုလ်ချုပ်နေဝင်ကဗိုလ်ချုပ်နေဝင်ရဲ့အိမ်ဘေးမှာအိမ်နဲ့အိမ်နီးနားပါပါနော်သူကကြီးမားတဲ့အင်ကြီးတစ်ခုရှိတယ်။အင်မနာကောင်းတဲ့အဆောက်အဦတစ်ခုပေါ့။ပိုင်ရှင်နာမည်ကတော့ဦးဝင်းခိုင်လို့ခေါ်တယ်။အဲ့တော့ဗိုလ်ချုပ်အောင်ဆန်းကသူ့ရဲ့ဆက်အာဏာနဲ့အမိတ်နဲ့အဲ့ဒီဦးဝင်းခိုင်ရဲ့အိမ်ကိုလဆင်ကြီးတလားမှာတောင်းပေးပြီးတော့ငှားခဲ့တယ်။မငှားချင်လည်းငှားရတာပေါ့ဗျာ။အာဏာရှင်ဆိုကြောက်ရတာ哦။အဲ့လိုငှားပြီးတော့ခက်အစင်ဆက်မှာသူကကကွယ်ရေးဦးစီးချုပ်တွေကိုထားပေးခဲ့တယ်။အဲ့ဒီအိမ်ကိုနောက်ပိုင်းမှာတပြေးနဲ့လာတာမြင့်လာပြီးတော့နောက်ပိုင်းမှာတလားမှာ9000အထိရတယ်အဲ့တော့သူကတော့အိမ်ကိုပြန်လိုချင်ပေမဲ့အာနာချင်းကိုကြောက်ပြီးတော့အိမ်ကိုပြန်ပြီးတော့ယူလို့မရဘူးသူရဲ့နှစ်ချုံနဲ့ပဲငားတာပေါ့230ငားရတယ်240ငားရတယ်အဲ့လိုငားတာအဲ့တော့သူကနောက်ပိုင်းမှာအခုခက်ကာလဈေးကြီးဈေးတက်လာပြီဆိုတော့ဒါကကာကွယ်ရေးဦးစီးချုပ်အဆက်ဆက်နေခဲ့တာခင်ညွန်းတို့ကောင်းစားစင်ရလဲပဲ6လမ်းရေးတက်ဆွဲတွေအဲ့ပါနေခဲ့တယ်လာစားပေးခဲ့တယ်အခုခက်မှာကြတော့မင်းအောင်လိုက်ကကွယ်ဦးစီးချုပ်ဖြစ်တဲ့အချိန်မှာအိမ်ပိုင်ရှင်ကကျွန်တော်ရဲ့ဘိုးဘွားပိုင်အိမ်ဖြစ်လို့ပြန်ပေးပါဗျာဒါမှမဟုတ်လေခက်ကာလာပေါင်းစင်းတဲ့အညီတလားကို330ပေးပါဆိုပြီးတော့သူကမြစ်တရက်ခံတယ်မင်းအောင်လိုက်ကယူကြည်အောင်ဆောင်နေတယ်မပေးဘူးဒါပေမဲ့ဒီအိမ်ပိုင်ချင်းရလည်းပဲဗိုလ်ချုပ်နေဝင်တာသမီမြေပြက်လက်ထက်မှာငှားခဲ့တယ်ဆိုတော့သူကနည်းနည်းဟိုနေဝင်မြေတွေနဲ့ရင်းနှီးတယ်ဆိုတော့တစ်ဖက်ကအောက်လာဝင်တယ်ဝင်တော့မင်းအောင်လိုင်ကဒီကောက်ဒီအိမ်ပိုင်ချင်းကိုခေါ်တယ်ခေါ်ပြီးတော့မြူနစ်စပယ်ဥပဒေအရသူကအိမ်ငှားနဲ့အိမ်ချင်းက230ကျော်သွားတဲ့အခါမှာခမားပိုက်ဆံခွင့်မရှိတော့ဘူးဆိုပြီးပေါ်တင်သိမ့်ပစ်လိုက်တယ်ဘလောက်ရုပ်မှလဲစဉ်းစားကြည့်သူများရဲ့ဥစ္စာပစ္စည်းကိုပြုံးပြုံးနဲ့ဥပဒေပြောပြီးတော့ပေါ်တင်သိမ့်လိုက်တယ်ဒီလိုကောင်မျိုးကတိုင်းပြည်ကိုတက်ပြီးအနာလုထားတာလူကြီးလူကောင်ဖြစ်နေတဲ့လူဆိုတာသူများဥစ္စာပစ္စည်းကိုအဲ့လိုမဲမောเสียအကြောင်းမရှိဘူးပြီးတော့စိုးဝင်အခုချွေကုန်တိုင်းလမ်းမှာငကုံတော့တရုတ်အမျိုးသမီးပိုင်တဲ့အိမ်ကိုသူလဲအဲ့ဒီပုံစံမျိုးပဲတိမ့်ပြီးတော့အခုပေါ်တင်သိမ့်မလိုက်တယ်ဆိုတော့ဒီလိုမင်မောပြီးတော့ဥစ္စာပစ္စည်းတွေသူများဥစ္စာပစ္စည်းတွေကိုအတရားသမားသိမ့်နေတဲ့ကောင်တွေကတိုင်းပြည်အာဏာကိုလုတယ်ဆိုတော့သူရဲ့ပြည်သူတွေမှာကိုယ်တိုင်ကမကောင်းတာပြည်သူတွေမကောင်းတဲ့အတွက်အခုသူတို့သိမ့်ပြီးတဲ့အချိန်မှာဗန်စနစ်ကြီးကပျက်စီးသွားတယ်ကောင်းပြီက
ခုအချိန်မှာဒါသူတို့ကတော့အပြစ်ထိုးချမယ် CDM ကြောက်ဆိုပြီးတော့တကယ်လို့ CDM ကလူတွေကကြောက်ရလို့သူတို့ကိုလက်နဲ့ရောက်ကြောက်ရလို့ပြန်ပြီးတော့ဝင်နှက်လုပ်မယ်ဆိုလဲဒီကောင်မလာစားပေးစရာမရှိဘူးဝင်နှက်နှစ်သိန်းခွဲလောက်ရှိပြုတ်သွားတဲ့ဝင်ငွေအဒီဘန်ဝင်နှက်အလုံးကနှစ်သိန်းခွဲလောက်ရှိတယ်ဘယ်လာစားပေးမလဲဒီစနစ်ကြီးကပြည့်စည်သွားပြီဆရာဝင်နေစီဒီအားပြန်ဝင်လာမယ်ထားအတရားသမားတို့ပြောနေတာဘယ်လာစားပေးမလဲလာစားစနစ်ကြီးပြည့်စည်သွားပြီတစ်ဖက်မှာကုံတယ်တွေကတော့ तू ကဘာတာစနစ်သွားမှာပေါ့ဦးနေဝင်ခက်ကဟိုထိုင်းမြန်မာနယ်စပ်မှာဟွန်ဒီနဲ့အလုပ်လုပ်ခဲ့တယ်စင်ကာပူနဲ့ဟွန်ဒီနဲ့အလုပ်လုပ်ခဲ့တယ်ကုံတယ်တွေကတော့ဒီစနစ်သွားမယ်ကုံတယ်ကတော့ဒါသူတို့ကအများကြီးအီရှင်းရှိတယ်သူတို့မှာဒီအားကြီးကိုဖျက်သားမယ်နီးစနစ်တွေရှိတယ်အဲ့တော့အစိုးရတရားလဲပတ်ဖို့ဆိုတော့ဒီကောအစိုးရလို့သူ့ကိုယ်သူကြီးညာတဲ့အချိန်မှာအစိုးရလဲပတ်ဆရာလမ်းစီဝန်ထမ်းစီပျောက်ထွက်သွားပြီမရှိတော့ဒါကြောင့်ဒီမင်းအောင်လာရဲ့အုပ်စုဟာပစ္စည်းဆုံးယုံဖို့လမ်းကြောင်းပေါ်မှာစပြီးခြေတော့နင်းထားပြီလို့ကျွန်တော်ပြောတာသူတို့ကိုငွေစက်ကူရိုက်မယ်ငွေစက်ကူရိုက်ဖို့အတွက်ဂျာမနီကနေပြီးတော့ပိတ်ထားတယ်အဲ့တော့ဒီငွေစက်ကူတွေကို तू ကထိုင်းနိုင်ငံကိုအောက်လာပေါင်းပြီးတော့ဒီငွေစက်ကူဝယ်ဖို့ကြိုးစားနေတယ်ပေါင်းခိုးလာဝယ်မယ်တရားမဝင်လေးဝက်ဝယ်ရမယ်ဆိုရင်ငွေငကူက30တောင်ကို20ပေးဝယ်ရင်နည်းနည်းပါးပါးရရင်ရမယ်ဒါပေမဲ့ limit နဲ့ပဲရမယ်သူ့မှာအတိုင်းအစရှိတယ်ခိုးဝယ်ရတာအလုံးဒီပေါ်တင်ဝယ်ရတာတော့မရှိဘူးအကယ်၍များအဲ့လိုခိုးဝယ်လို့ငွေစက်ကူရတယ်ပဲထားငွေစက်ကူအသက်တွေထွက်လာတာနဲ့အဲ့ဒါပို့ပြီးတော့လူရဝဲဆွဲသွားမယ်ငွေရှိနေတဲ့ငွေကကုန်သွားတယ်အဲ့တော့ငွေစက်ကူအသက်တွေထွက်လာလို့ရှိရင် तू ကလူရဝဲဆွဲသွားမယ်ဘာကြောင့်လဲဆိုတော့ဒီငွေဘယ်သူမှမယုံတော့ဘူးဒီနေ့ဒေါ်လာကိုဒေါ်လာနဲ့ဆုံးပြတ်ပါဒီနေ့ဒေါ်လာကို1500ပေါက်နေရင်ငွေစက်ကူအသက်ထွက်တဲ့အချိန်မှာ2000 3000 5000ဒီလိုတက်သွားမယ်ငွေစက်ကူကလည်းရိုက်လို့မလို့ဖြစ်သွားမယ်အဲ့တော့ဒီစနစ်ကြီးပြိုကျသွားပြီဆိုတော့ဒီကောင်နေဆက်ပြီးတော့တိုင်းပြည်ကိုထိန်းထားမယ်ဆိုတာဒီရန်တရားကြီးကျိုးသွားပြီဘယ်လိုမှထိန်းထားလို့မရဘူးထိန်းထားနိုင်ခဲ့ရင်လည်းပဲဓမြတွေလိုပဲလက်နဲ့နဲ့ထောက်ပြီးတော့ယာယီအခိုက်အတန့်ထိန်းထားလို့ရပြီလူတို့ကရန်တရားစနစ်ကြီးပြစ်စီသွားပြီဆိုရင်လူတို့ကအခုအချိန်မှာလူတို့ကခံတိုက်မယ်ခံတိမယ်ခံချမယ်ပါးစားပြောနေတာတကယ်တော့လူတို့လက်ထက်ကိုတနက်ပြေးလိုက်တော့လူတို့ကများတွေ့ဝင်နေဦးမယ်ချားရဲချရဲမလားမချရဲဘူးလားတွေ့ဝင်နေဦးမယ်တကယ်ငတ်ကြပြီဆိုရင်တော့မထူးတော့ဘူးမထူးစက်ခင်းကြတော့မယ်အဲ့ဒီအခါမှာလူတို့ကတောခုမှာမဟုတ်ဘူးတောခုသွားရင်တောထဲကမျိုးထဲကိုပြန်တက်ဖို့တော့ခဲရင်သွားပြီလူတို့ကမျိုးတဲမှာကိုရရနဲ့ချတော့မျိုးတဲမှာကိုရတဲ့နီလန်းနဲ့ချတော့အဲ့တော့မှဘဝပြတ်မှာဆိုတော့နောက်တစ်ခုကကျွန်တော်တို့လူတို့ပေါ့နော်ဒါကတော့ကျွန်တော်လက်နဲ့ကိုင်လမ်းစဉ်ကိုအားပေးခဲ့တဲ့လူမဟုတ်တော့ကျွန်တော်တိတ်တော့မပြောချင်ဘူးဒါပေမဲ့ကျွန်တော်တို့လေ့လာတဲ့အတွေ့အကြုံရဆိုရင်စီးရီးယားတို့အီရတ်တို့လက်ဗျားတို့မှလည်းပဲအာနာချီအောက်မှာနေခဲ့ရတာဒီကောင်တွေမှာဓမ္မတော်မနေကြိုးစားပြီးကြံရတယ်တနတ်ဆိုတာထားလိုက်တော့ဓမ္မတော်မှကြိုင်ခွင့်မရှိဘူးအဲ့လိုအာနာကြီးအောက်မှာနေခဲ့တာတကယ်တော့ငတ်ပြက်လာတဲ့အချိန်မှာတကယ်တော့ပြည်တွင်းစစ်ဖြစ်လာတဲ့အချိန်မှာအဲ့ဒီတိုက်ပြီးတပြည်လုံးမှာကြိုက်တဲ့နေရာမှာတနတ်ဝယ်လို့ရသွားတယ်အခုလည်းပဲမြန်မာနိုင်ငံမှာမူရစေဝါရောင်းနေတဲ့တိုင်းပြည်ဗျာမူရစေဝါဒီလောက်ပြန့်နေတဲ့တိုင်းပြည်မှာလက်နက်ကအင်မတန်ပေါ်ပါတယ်လူတွေကနည်းနည်းလေးလူရင်းစိတ်ပေါက်သွားရင်အဲ့ဒီအိမ်ရောက်မှအထိနည်းနည်းရောက်သွားလိမ့်မယ်အဲ့ဒါတော့ကြည့်တော့လက်နဲ့မချားပါဘူးလူတွေအရင်ငတ်လာပြီဆိုရင်တော့ဒါကအကုန်ဖြစ်သွားမှာနောက်ဆုံးစစ်တပ်ကကိုယ်တိုင်ရှာရောက်မှာသူတို့ကိုယ်တိုင်ထမင်းငတ်နေပြီသူတို့ကိုယ်တိုင်ထမင်းငတ်နေပြီသူတို့မှာပိုက်ဆံလုနေရတယ်ဟိုတော့ဟိုကုန်ကားရဲ့ရပ်ပိုင်းကလည်းမြောက်ဩကလာမှာအိမ်တွေဝင်လုတယ်အပေါ်ကို80ရာခိုင်နှုန်းပေးရတယ်လူတဲ့ကောင်က20ရာခိုင်နှုန်းခံစားခွင့်ရှိတယ်အဲ့တော့အဲ့ဒီငွေတွေနဲ့ဂျန်နဲ့တက်တွေကိုရံပုံငွေလုပ်ပြီးတော့လဲပတ်နေတာအဲ့လိုလဲပတ်နေတော့ဒီလိုလဲပတ်တဲ့စနစ်ကြီးက
ဘယ်လောက်ခံမလဲနောက်ကွယ်မှာသူတို့ရိုက်ထားတဲ့ငွေတွေကမြောက်များစွာကိုလျှို့ဝှက်ထားလို့အဲ့ဒီငွေတွေနဲ့ကြားကန်ရင်လည်းပဲအများဆုံး2လပဲခံမယ်မခံနိုင်ဘူးကြားကန်တာလည်းကျိုးသွားမယ်နောက်တစ်ခုကဒီလက်ရှိအာဏာသိမ်းထားတဲ့မင်းအောင်လှိုင်တို့စိုးဝင်းတို့ဆိုတာအင်မတန်မှပုတ်တတိပုတ်ကလလောဘကြီးတဲ့လူတွေစိုးစောလုံးကဗန်တွေကိုကြားကန်ဖို့သိန်းတရာသိန်းတစ်ထောင်သိန်းတစ်ထောင်ထည့်ခိုင်းတာစစ်တပ်ကကြီးကခရိုနီတွေကျန်တဲ့စစ်တပ်နဲ့ပတ်သက်တဲ့ငွေရန်ရာထူးအပြင်အငယ်တန်းရှိတဲ့ခရိုနီတွေကိုထက်ခိုင်းတာသူတို့ရထက်မှာမဟုတ်ဘူးသူတို့ထက်လာမထက်ဘူးသူတို့ကအဲ့ဒီဗန်ထဲမှာရှိတဲ့ငွေကိုဗန်ထဲဝင်လာရင်သူရအောင်သိမ်းပါအဲ့တော့စစ်သားတွေတဲကခရိုနီတွေကပိုက်ဆံချမ်းသာတဲ့လူတွေကလည်းပဲအခုယူနန်ပြည်နယ်မှာရှိတဲ့တရုတ်ဗန်မှာသူတို့ငွေကိုလျှို့ဝှက်ပြီးထက်တာများနေတယ်ဗမာဗန်ကိုသူတို့မယုံတော့ဘူးသူတို့ဗန်တော့မြမစီးပွားရေးဗန်ဆိုတာသူတို့စက်အုပ်စုကကန်ထားတဲ့ဗန်ဒါပေမဲ့သူတို့ကိုယ်တိုင်လည်းမယုံဘူးသူတို့ရဲ့အရာရှိတွေရဲ့လောဘကိုအောက်ကလူတွေကလည်းမယုံဘူးအဓိကပြဿနာသည်စစ်သားများရဲ့လောဘအခြေခံစစ်သားတယောက်ကသူ့ဘဝတက်ကြက်ရဲ့လောဘကိုသူမယုံဘူးတက်ကြက်ရဲ့ကနေပြီးတော့သူ့ရဲ့အဘွားဘိုးရဲ့လောဘကိုသူမယုံဘူးဘိုးကိုယုံခဲ့တော့ဘိုးကတော့မယုံဘူးအဲ့တော့ဒီစနစ်ကြီးကလုံးဝပျက်စီးဖို့ပစ္စည်းနေပြီဆိုတာကိုကျွန်တော်တို့လူလူသိဖို့လိုတယ်အဲ့ဒါမှကျွန်တော်တို့ကနောက်ထပ်ဘယ်လိုတခွက်ချွေလို့ရှိရင်စည်ရန်တရားကြီးပစ္စည်းသွားမယ်စစ်သားတွေအချင်းချင်းတက်ကြမယ်အချင်းချင်းဘိုလ်လူကြမယ်အချင်းချင်းငွေလူကြမယ်ဆိုတာကိုခင်ဗျားတို့ viewer ချနိုင်အောင်ဒီ information ကိုကျွန်တော်ပေးတာလူလူကိုယ်တိုင်ကကစားလို့ရပါတယ်သူတို့ကိုလည်းပဲပြန်ဖွင့်ပေးဖို့မရှိဘူးလူလူကအရန်ကြောက်ရလို့ငြိမ်ဝဲပြပြသွားရင်လည်းပဲကဘာကြီးကပြန်ဖွင့်ပေးလို့မရှိဘူး။ဘာကြောင့်လဲဆိုဒီရန်တရားကိုရိုက်ချိုးတာ။ဒီရန်တရားကိုရိုက်ချိုးတဲ့အတွက်ဖွင့်ပေးလို့မရှိဘူး။ဒါကငွေကြေးရန်တရားတစ်ခုတည်းကိုပြောသေးတာပါ။ကြံတဲ့လဲပတ်မှုဥမာလေးရင်းစီ။ဓာတ်စီတွေကလည်းသူကကုန်ခန်းသွားမယ်။အဲ့တော့ကားမောင်းတဲ့စီတွေကတော့အယက်သားတွေကားမောင်းနေတဲ့စီတွေကသူလူလို့ရတာပေါ့ဗျာ။ခွေရနကရန်ဒင်းကဟိုကောက်ကရှိရသုံးကလာဖောက်ထုတ်သွားလို့ရတာပေါ့ဒါမဲ့လေးရင်စီတွေပြတ်သွားပဲမချတော့ဘူးလက်မပက်ရှိတော့တယ်အဲ့ဒီကောင်တွေပြတ်သွားမယ်သူတို့ဘယ်လိုချရယူမလဲလေဝဲလို့မရဘူးအကုန်ပိတ်ထားတာဘာကြောင့်ပိတ်ရလဲသူတို့ကတော့ပြောပါပေါ့ကျွန်တော်တို့ကဟိုအနာကိုလွှဲပြောင်းယူတာရွေးကောက်ပွဲလုပ်ပြီးပါမယ်ဘာညာအလုံးလိမ့်တာအလုံးလိမ့်နေတာသူတို့ကလူတို့ကအကျမ်းပဲ့နေလို့လူတို့ကဆန္ဒပြနေလို့ဒီရန်တရားကြီးပျက်စီးသွားတာပါဆိုတော့လိန်တာတကယ်လို့များသူတို့ပြောတယ်လို့မျိုးသူတို့ကထိမ့်သိမ်းဆောက်ရှောက်တယ်လို့ဖြစ်ပါတယ်ဆိုရင်ဒီနေ့ဆန္ဒပြတဲ့လူတွေကိုဖမ်းမုံဖမ်းပြီးကိုကြည့်လိုက်ရင်ကဘာကြီးကသိတယ်ကဘာပညာရှင်တွေကသိတယ်ဆန္ဒပြနေတဲ့လူကိုတနက်နေ့ပြတ်တက်ပြီးဖမ်းတာဒါတရားမဝင်ဘူးဥပဒေမဟုတ်ဘူးကဘာဥပဒေနဲ့မညီဘူးဆန္ဒပြနေတဲ့လူကိုကားနဲ့ဝင်တိုက်ပြီးဖမ်းတာဒါဥပဒေမဟုတ်ဘူးဒါကလူဆိုးလူမိုက်တွေလူတက်နေတာဆန္ဒပြနေတဲ့လူကိုကားနဲ့ဝင်တိုက်ပြီးဖမ်းခွင့်မရှိဘူးဆန္ဒပြနေတဲ့လူကိုတနက်နဲ့ပြစ်တက်ပြီးဖမ်းခွင့်မရှိဘူးအဲ့တော့ဒီလိုဖမ်းနေတာကိုယ်တိုင်ကလူတယောက်ကိုကားနဲ့ဝင်တိုက်ပြီးဖမ်းမယ်လူတယောက်ကိုတနက်နဲ့ပြစ်တက်ပြီးဖမ်းမယ်ဆိုလို့ရှိရင်ကဘာမျက်လုံးနေရာကြည့်နေတယ်ကဘာမျက်လုံးနေရာချက်ချင်းကြည့်နေတယ်သူတို့လှုပ်လိုက်လို့လူတယောက်နစ်နာသွားမယ်ဆိုရင်အဲ့ဒီလူတယောက်ရဲ့တံပိုးကတာမန်အယတ္တတံပိုးနဲ့မတူဘူးတာမန်အယတ္တတံပိုးကလူတယောက်တည်သွားရင်ရောကြီးနှစ်နှစ်ပါးပေးလိုက်လို့ရတယ်ဒီလိုလူခွင့်ရေးကိုလုံနေတဲ့ human right defender တွေကိုစော်ကားမယ်တတ်မယ်အနိုင်ကျင့်မယ်ညှိပန်းနှိပ်စက်မယ်ဆိုရင်အဲ့ဒီလူတယောက်ရဲ့တံပိုးကဘာနဲ့မှလဲလို့မရအဲ့ဒီလူတယောက်ကိုအကြောင်းပြပြီးတော့နောက်ထပ်ဒေါ်လာသန်းပေါင်းထောင်နဲ့ချီပြီးတော့တသန်းနှစ်သန်းမဟုတ်ဘူးနော်ဒေါ်လာသန်းပေါင်းထောင်နဲ့ချီတဲ့စီးပွားရေးလုပ်ငန်းကြီးတွေအကုန်တောက်လျှောက်ပိတ်တာအဲ့တော့ human right လူခွင့်ရေးကိုကာကွယ်နေသူလူခွင့်ရေးနဲ့ပတ်သက်ပြီးရည်တည်နေသူတဦးတယောက်ကိုထိတ်ခြင်းသည်
သူတို့ရဲ့သားစဉ်မြေဆက်ဥပါရဲ့ပိုင်ဆိုင်တဲ့မြေဆက်ပိုင်ဆိုင်မှုအားလုံးဒီရန်တရားရဲ့လဲပတ်မှုအားလုံးကိုရိုက်ချိုးခံရပြီဒါမှအဲ့ဒါဒီဒေါ်လာတန်ပေါင်းမြောက်များစွာနဲ့ထက်ကြီးတယ်ပြီးတော့တရက်တရက်ကိုဒေါ်လာတန်ဘလောက်ဝင်မယ်ဆိုတာလေးရက်သွားတဲ့အပြင်တိုင်းပြည်ရဲ့တိုးတက်မှုရက်တန်သွားတဲ့ကာလနဲ့တွက်လို့ရှိရင်တန်ဖိုးဖျက်လို့မရတော့ဘူးနဲ့နာအဲ့တော့စက်အုပ်စုမှာလဲလုံးဝအသိဉာဏ်မရှိဘူးအသိဉာဏ်မရှိလို့ခံရတာသူတို့ရောအကြံပေးတဲ့ကောင်တွေကလည်းအကြံပေးမှလေပြီးတယ်ဟိုတစ်ဘက်ကသတင်းတော့ခေါ်တာပဲကြည့်လိုက်တာသတင်းတော့ကိုသူတို့ကအပိုင်ခေါ်တာသူတို့ဘက်ကငိုပြဖို့လူတို့ကရုပ်ပါတယ်လူတို့ကကောက်ကျက်တယ်လူတို့ကအကြံပတ်တယ်ဆိုတာငိုပြဖို့ခေါ်တာခေါ်တာလည်းပဲပိုက်ဆံပေးရတယ်အလကားခေါ်တာမဟုတ်သတင်းတော့ကိုတော့မဟုတ်ဘူးသူတို့ရဲ့ lobby ကတစင်းခေါ်တော့ lobby ကိုပိတ်ဆံပေးလိုက်ရတယ်ပိတ်ဆံလည်းပေးလိုက်ရတယ်နောက်ဆုံးသူတို့ရဲ့အပြစ်ကြီးပေါ်သွားတယ်အဲ့လိုပဲဒီလိုဆန္ဒပြတဲ့လူတွေကိုဘယ်လိုဖြိုခွင်းမယ်ဆိုတော့အကြံပေးနေတာကိုယ်တိုင်ကခက်ကလာနဲ့မညီတော့အကြံပေးမှုတွေကိုပေးနေတဲ့အတွက်လူတွေကိုကားနဲ့တိုက်ဖမ်းမယ်လူတွေကိုတနတ်နဲ့ပြစ်ဖမ်းမယ်ရက်ွက်တွေကိုမီးချို့မယ်အဲ့တော့တရက်တရက်ကိုဒီလိုမြင်ကွင်းနေကြောက်ကဘာပေါ်မှာရှိတော့ကဘာရန်တရားကြီးဂေယစနစ်ကသူတို့ကိုအပြစ်ပေးတာသူတို့ရက်တီလို့မရဘူးအများဆုံးဒီလိုဆက်ပြေးမယ်ဆိုရင်အများဆုံးနှစ်လမှာအဲ့စုပ်စုကပြူကွဲပြစ်စီသွားမယ်အချင်းချင်းပြတ်တက်တဲ့အဆင့်ကိုရောက်သွားမယ်ဒီနေ့ငွေလဲပတ်မှုရက်နေပြီဒီနေ့စီစီလေးစီတွေလဲပတ်မှုရက်နေပြီပြီးတော့ဒါကအစိုးရတဲ့ကိုပြောတာနော်သူတို့လက်ပတ်နေတဲ့အုပ်စုတဲ့ကိုပြောတာတိုင်းပြည်ကိုအုပ်ချုပ်လို့မရတဲ့ရန်တရားကြီးအုပ်ချုပ်မှုရန်တရားရက်နေတယ်ငွေကြေးစည်းကြောင်းအလုံးရက်သွားတယ်စီတွေရက်သွားတယ်နောက်ဆုံးရိုးရာတရားလုပ်တဲ့ဒီတရားပွဲကြီးလည်းရက်သွားတယ်ဆိုတော့ဒီအုပ်စုရဲ့လက်ပတ်မှုစနစ်ကြီးကအလိုလိုအော်တိုမက်တစ်ပစ္စည်းသွားမယ်ဒီနေရာမှာလူတုကတော့လူတုအင်စတီကျူတခုကိုစင်ပြိုင်ထူထောင်ဖို့လိုတယ်သူတပြည့်လူတုကရွေးချယ်လိုက်တဲ့ CRPH ပေါ့ဒါကျွန်တော်တခါတည်းပြောမယ်တစ်ဖက်ကပစ္စည်းလာတဲ့အချိန်မှာကိုယ့်ဘက်ကအင်စတီကျူရှင်းတခုကိုရောက်အောင်ထူထောင်ဖို့လိုတယ်တကယ်လို့မထူထောင်နိုင်ရင်တော့တစ်ဖက်ကပစ္စည်းတွေအကောင်ကလည်းပစ္စည်းလေးရဲ့ပဲနှစ်ဖက်စလုံးပစ္စည်းသွားမှာတပက်ကဆဲအုပ်စုကလည်းဝုန်းဆုံးဆင်းသွားမယ်ကိုယ့်ဘက်ကလည်းဘာမှမထူထောင်နိုင်တော့ပျက်စီးသွားမယ်လုံးဝ fail state ဖြစ်သွားမယ်အဲ့တော့ CRPH ကတွေးဝေနေတာတို့စဉ်းစားနေတာတို့ရှိရင်တော့ခမားတို့လည်းပဲတရားခံဖြစ်သွားမယ်နောက်တစ်ခုကအစိုးရတစ်ခုဆိုတဲ့နာမည်နဲ့ထူထောင်လို့မရဘူး institution တစ်ခုလုံးကိုပြောင်းလဲပြရမယ်အခုမြန်မာနိုင်ငံမှာဖြစ်နေတဲ့ပြဿနာကကလထိုင်တလုံးရှိတယ်အဲ့ဒီကလထိုင်တလုံးမှာမောင်းနေထိုင်တယ်ဒီကောင်ကိုကန်ချပလိုက်ပြီးမောင်မဲကအဲ့ကလထိုင်မှာထိုင်တယ်မောင်မဲကိုမောင်ဖြူကကန်ချပလိုက်ပြီးအဲ့ကလထိုင်မှာထိုင်တယ်ဆိုလိုတာလူပဲပြောင်းသွားတာဒီကလထိုင်မပြောင်းဘူးအဲ့တော့ဒီတိုက်မြင်မကောင်းစားဘူးဒီ institution ကြီးမပြောင်းလဲဘူးခင်ဗျားတို့လူပဲပြောင်းနေတာ institution မပြောင်းလဲတဲ့အတွက်တိုက်မြင်ဒီတော့ဒုက္ခရောက်သွားတယ်အဲ့တော့တစ်ဖက်ကထူထောင်ရမှာဒီငကိုက institution မဟုတ်ခဲ့တော့လောက federal ကိုစိတ်တန့်တန့်ထားပြီးတော့ယူသားဖြူစင်သော federal ဆိုတဲ့ institution ကိုထူထောင်ရမယ်အဲ့ဒီရန်တရားကိုလက်ပတ်နေအောင်စတဲ့ကြိုးစားရမယ် institution ပုံစံတူနေမယ်ဆိုရင်တော့ခင်ဗျားတို့မနိုင်ဘူးတိုက်သူပြည်သားတွေလည်းမနိုင်ဘူးနှစ်ဖက်စလုံးအကုန်ကျဆင်းသွားမယ်institution အသစ်တစ်ခုကိုထူထောင်ရမယ်အဲ့ဒီ institution ကအလိုလိုအတူအပေါ်တက်လာတယ် institution ဒီ federal တကယ်ဆက်တယ်ဆိုအပေါ်တက်လာမယ်နိုင်သွားမယ်အဲ့တော့ဒီစစ်ရန်တရားကြီးကဒီတိုင်းပြည်ကိုဖျက်ဆီးခဲ့တာပြီးသွားပြီအဲ့သူ့ဘက်ကတခုတော့တာဝန်ကျေပါတယ်သူဖျက်ဆီးခဲ့လို့လဲခင်ဗျားတို့ရဲ့တမယိုးကျ institution ကြီးကဖျက်ဆီးသွားတာဒါတော့ခင်ဗျားတို့ကြံဖန်ပြီးကျေးဇူးတင်လို့ရတယ်ဒီမင်းအောင်လာဖြစ်စီပေးခဲ့တဲ့အတွက်
ခမားတို့ရစ်မှုနေတော့တမယိုးကျ institution ကြီးကပြစ်စီသွားတယ်အဲ့ဒီလို့ခါကိုခမားတို့ကမင်းအောင်လိုင်းအုပ်စုကိုကန်ချပြီးတော့နောက်ထပ်စိတ်မလားပေါ့စင်တူယိုးပါဒီ institution ကိုထူထောင်မယ်ဆိုရင်တော့ခမားတို့ရဲ့ဗမာ empire လုံးဝပျောက်သုံးသွားပါလိမ့်မယ်ဒါတော့သတိထားပါဒါကြောင့် institution အသက်ကိုထူထောင်ပါဗမာဒီလည်းပဲဗမာတိတ်ခါရှိအောင်ကရင်နေလည်းကရင်တိတ်ခါရှိအောင်ချမ်းလည်းချမ်းတိတ်ခါရှိအောင်လူမျိုးတိုင်းလူမျိုးတိုင်းကကိုယ်တိတ်ခါနဲ့ကိုယ်ဂုံနဲ့ကိုယ့်ရဲ့ယက်တီမှုနဲ့ယက်တီနိုင်အောင်တေချာတဲ့တိကျတဲ့ Federal Institution တခုကိုယူသားစွာထူထောင်ဖို့လိုပါတယ်အခုလိုစစ်တပ်ကသူ့လောက်ရက်နဲ့သူသူအယူမီဝိုင်းတယ်လို့ပေါ့နော်ကိုယ့်အကောမီးမွေးပြီးတော့ကိုယ့်အကောအယူမီဝိုင်းဖြစ်သွားတာအမှန်တကယ်တော့သူတို့လည်းဒီလောက်ထိထင်ထားလိမ့်မှာမဟုတ်ဘူးဒီလောက်ငါတို့လှုပ်လိုက်ရင်တော့အောင်မြင်ပါတယ်ကွာလို့ तू ကလှုပ်တာပါဒါပေမဲ့ तू ပြစ်စီသွားတယ် तू ကသူ့အယူမိဝိုင်းဖြစ်သွားတယ် तू မီးလောင်သွားတယ်အဲ့ဒီအချိန်မှာခင်ဗျားတို့ကအကောင်းဆုံးတစ်ခုကိုအလေးအမြတ်ထူထောင်နိုင်ဖို့လိုအပ်တယ်အလေးအမြတ်ထူထောင်ပါလို့လဲပြောကြရင်လည်းဟိုကျွန်တော်မြေတားရက်ခံပါတယ်ဘာမှပြည်သူလူထုအနေနဲ့ကတော့လုံးဝစိတ်တက်ကြစရာအကြောင်းမရှိဘူးဒီနေ့စည်ရန်တရားကြီးလုံးဝပြိုကွက်ပြစ်နေပြီဆိုတာခင်ဗျားတို့ချင်းချင်းလင်းလင်းသိအောင်ဆိုပြီးတော့ကျွန်တော်ကပြစ်နေသောဂန္ဓာပေါင်းများစွာတဲ့ကတခုကိုထုတ်ပြခြင်းဖြစ်တယ်အားလုံးကျမ်းမာချမ်းသာကြပါစေဒီမိုကရေစီရန်တရားကြီးကိုအများဆုံးတည်ဆောက်နိုင်ကြပါစေဆက်အာဏာရှင်အောက်ကအများဆုံးလွတ်မြောက်ပါစေအစ္စလာမုအလัยကုမ်ဝါရမတူလာဝဘရကာတူ